မင်္ဂလာပါ grade 7စနစ်သစ်သိပ္ပံအခန်းနှစ်အပိုင်း6သင်ခန်းစာလေးကနေကြိုဆိုလိုက်ပါတယ်ကျောင်းသုံးစာအုပ်မှာတော့စာမျက်နှာနံပါတ်16ကနေ18အထိကိုလေ့လာမှာဖြစ်ပါတယ်အပင်ဤအင်္ဂါအဖွဲ့အစည်းများနဲ့ဆက်သွယ်ဆောင်ရွက်ပုံ cooperation among organ system of plants အကြောင်းကိုလေ့လာမှာဖြစ်တယ်ဒီဘက်ကဘယ်ဘက်ချမ်းကပုံလေးက transpiration ပင်မွှေ့ပြန်ခြင်းရဲ့ပုံလေးဖြစ်တယ်ရေတွေကိုအမြင့်မွှေးလေးတွေကအမြစ်ကနေပြီးတော့ကြတော့မြေအောက်ကရေလေးတွေကိုစုပ်ယူလိုက်တယ်စုပ်ယူပြီးပင်စီကိုဖြတ်တယ်ဖြတ်ပြီးတော့အရွက်စီကိုရောက်တယ်ရွက်ညာလေးကိုဖြတ်တယ်ပြီးတော့အရွက်စီကိုရောက်သွားမယ်အရွက်ရဲ့မျက်နှာပြင်ကလေးပေါက်ကလေးတွေကနေပြီးတော့ကြတော့ပင်မွှေ့ပြန်တဲ့ပုံလေးဖြစ်တယ်ဒါပင်မွှေ့ပြန်ခြင်းအပင်မှာပင်မွှေ့ပြန်ခြင်းရေဆုံးရှုံးခြင်းပေါ့နော်ပင်မွှေ့ပြန်ခြင်းဖြစ်ပေါ်တယ်အပင်ရဲ့အင်္ဂါအဖွဲ့အစည်းတွေကိုဘယ်မည်သည့်အရာများဖြင့်ဖွဲ့စည်းထားသည်နည်းဆိုသားတို့သမီးတို့ဘယ်လိုဖြေမလဲအပင်ဤအင်္ဂါအဖွဲ့အစည်းများကိုမည်သည့်အရာဖြင့်ဖွဲ့စည်းထားသည်နည်းရှေ့မှာအင်္ဂါတွေဆဲတွေပေါင်းရင် tissue တွေပေါင်းရင်အင်္ဂါတွေပေါင်းဆက်လိုက်ရင်အင်္ဂါအဖွဲ့အစည်းအကြောင်းသားတို့သမီးတို့ကသိခဲ့ပြီးသားအပင်တစ်ပင်ရဲ့အင်္ဂါအဖွဲ့အစည်းမှာမြေအောက်အင်္ဂါအဖွဲ့အစည်းရှိတယ်မြေပေါ်ပိုင်းအင်္ဂါအဖွဲ့အစည်းရှိတယ်အဲ့လိုမျိုးသိခဲ့ပြီးသားเนาะအဲ့တော့မြေအောက်အင်္ဂါအဖွဲ့အစည်းဆိုရင်မြေအောက်အင်္ဂါအဖွဲ့အစည်းမှာပါဝင်တဲ့အစိတ်ပိုင်းများကိုဖော်ပြပါဘာတွေပါလဲစဉ်းစားကြည့်ရအောင်မြေအောက်အင်္ဂါအဖွဲ့အစည်းဆိုရင်ရေတောင်းမြစ်ပါမယ်ဘေးမြစ်ပါမယ်အမြင့်မွှေးလေးတွေပါမယ်ဆိုပြီးပြီးခဲ့တဲ့သင်ခန်းစာမှာသိခဲ့ပြီးသွားပြီเนาะအပင်ရဲ့အတွင်းမှာရေနဲ့အစာတည်ယူပို့ဆောင်တဲ့ပုံကိုဒီသင်ခန်းစာမှာလေ့လာကြည့်မယ်အပင်ရဲ့အတွင်းထဲမှာရေတွေအစာတွေဘလို့တည်ယူပို့ဆောင်ကြလဲပထမအဆင့်နဲ့သိရမှာကတော့အရွက်ကအလင်းမီစုအစာဖွဲ့စည်းခြင်းကိုလှုပ်ဆောင်တယ်နေရောင်ခြည်ကဖြာထွက်တဲ့စွမ်းအင်ရဲ့လူတွေကထုတ်လိုက်တဲ့ကာဗွန်ဒိုင်အောက်ဆိုက်ရဲ့ပေါင်းဆက်ပြီးတော့ကြတော့ရွက်ထဲမှာပါတဲ့ကလိုရိုဖီလ်ရဲ့နောက်အမြစ်ကနေပို့လိုက်တဲ့ရေရဲ့အားလုံးပေါင်းဆက်ပြီးသူအစာချက်ရတယ် photosynthesis လုပ်ရတယ်လုပ်လိုက်လို့ရှိရင်ကာဗွန်ဒိုင်အောက်ဆိုက်တွေထွက်လာမယ်သူကအစာတွေချက်လိုက်တဲ့အတွက် sugar carbohydrate ကောသကြားဓာတ်တွေရလာမယ်အဲ့ဒါတွေကိုရလာတဲ့ဟာတွေကိုတပင်လုံးရဲ့လိုအပ်တဲ့နေရာတွေစီကိုသူကပြန်ပို့ရမယ်အဲ့ဒီနေအားဖြင့်အစိမ်းရောင်အပင်တွေဟာကိုယ်တိုင်အစာချက်လုပ်ပြီးတော့ရှင်သန်ကြတယ်ကိုယ်တိုင်အစာချက်တဲ့အပင်အုပ်စုထဲမှာပါတယ်အဲ့တော့အပင်လေးတွေမှာအဲ့ဒီအစာတွေရေတွေဘလို့တည်ယူပို့ဆောင်ကြလဲဆိုတာကိုဒီသင်ခန်းစာလေးမှာလေ့လာကြည့်မယ်ဒီမှာပုံလေးဘယ်ဘက်ချမ်းကပုံလေးကရေကြောနဲ့အစာကြော tissue တွေရဲ့ပုံလေးတွေဖြစ်တယ်ရေကြောကို xylem လို့ခေါ်တယ်အစာကြောကို phloem လို့ခေါ်မယ်အကျော်တိုင်းလေးတွေကအထဲက tissue လေးတွေထဲမှာစကားပြွန်လေးတွေပါတယ်ဖြတ်တန်းသွားလာပုံမြားကောင်းလေးတွေနဲ့မြင်သာအောင်ပြထားတယ်အပင်မှာမြေအောက်အဖွဲ့အစည်းနဲ့မြေပေါ်အဖွဲ့အစည်းတို့ဟာဆက်သွဲနေကြတယ်မြေအောက်အဖွဲ့အစည်းမှာပင်မရေတောက်မြစ်ပါမယ်ဘေးမြစ်ပါမယ်အမြင့်မွှေးလေးတွေပါအဲ့ဒီအမြစ်တွေကအပင်အတွက်လိုအပ်တဲ့မြေစီလွာတွေကရေနဲ့အာဟာရဓာတ်တွေကိုစုပ်ယူပြီးတော့အပင်ရဲ့ရေကြော tissue ကနေတဆင့်အရွက်စီကိုပို့ဆောင်ပေးတယ်အဲ့တော့အမြစ်ကနေပင်စီကနေရိုးတန်းလေးကနေအရွက်တီတီရောက်အောင်ပို့ဆောင်ပေးတော့အဲ့ဒီရေကြောလေးရဲ့သွားရလမ်းကြောင်းကအောက်ကနေအထက်ကိုမြားထိုးတဲ့ပုံလေးဖြစ်မယ်ဘယ်ဘက်ချမ်းကပုံလေးမှာ xylem လို့တက်ထားတဲ့ဟာလေးကရေကြောရဲ့ပုံလေးမြားကောင်းလေးကလည်းအထက်ကိုထောင်းနေတယ်မြားကောင်းလေးအထက်ကိုထောင်းနေတဲ့ကောင်လေးကရေကြောဖြစ်တယ်မြေအောက်ကအမြစ်အဖွဲ့အစည်းကနေမှမြေပေါ်ပိုင်းအဖွဲ့အစည်းတွေစီကိုရေကြောကိုဖြတ်ပြီးတော့ပို့ဆောင်ပေးတဲ့ပုံလေးဖြစ်တယ်။နောက်သားတို့သမီးတို့ရဲ့စာအုပ်ပုံနှိပ်စာအုပ်ကျောင်းသုံးစာအုပ်ထဲမှာပုံ 2.7 လေးရှိတယ်။အပင်အတွင်းရေနဲ့အစာတည်ယူပို့ဆောင်ပုံဆိုပြီးတော့caption လေးတက်ထားတယ်ခေါင်းစဉ်လေးတက်ထားတယ်ပုံလေးရှိတယ်အဲ့ဒီပုံလေးကိုသေချာကြည့်ရအောင်မြားကောင်းလေးတွေကကာဗွန်ဒိုင်အောက်ဆိုက်ကိုကြည့်လိုက်မယ်ဆိုရင်မြားကောင်းလေးကကာဗွန်ဒိုင်အောက်ဆိုက်ကတစ်ပင်စီတို့ထိုးမယ်။ဘာကြောင့်လဲဆိုတော့လူတွေထုတ်လိုက်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုအပင်ရဲ့အရွက်မျက်နှာပြင်မှာရှိတဲ့လေပေါက်လေးတွေက
အလင်းမီစာစုဖွဲ့ခြင်းလုပ်ဖို့အတွက်စုပ်ယူရမှာဖြစ်တယ်မြားကောင်းလေးကအပင်အတွင်းသို့ထိုးမယ်နောက်အောက်ဆီဂျင်ဆိုရင်အပြင်ဘက်သို့မြားကောင်းထိုးမယ်ဘာကြောင့်လဲဆိုတော့အပင်ကထုတ်လိုက်တဲ့အောက်ဆီဂျင်ကိုလူတွေသတ္တဝါတွေကအသုံးပြုကြတယ်နေရောင်ခြည်ကဖြာထွက်တဲ့စွမ်းအင်ဆိုမြားကောင်းလေးကတစ်ပင်စီကိုစိုက်ထားမယ်ဘာကြောင့်လဲဆိုတော့နေရောင်ခြည်ကဖြာထွက်တဲ့စွမ်းအင်ကိုအသုံးပြုပြီးအလင်းမီစုအစာဖွဲ့စည်းခြင်းလုပ်လို့မို့လို့နောက်ရေလေးကတော့ပင်ငွေ့ပြန်တယ်ဆိုတဲ့ပထမစာမျက်နှာတော့ပုံလေးလိုပဲပင်ငွေ့ပြန်တယ်အဲ့တော့အမြင့်မွေးလေးတွေကနေရေတွေဓာတ်စားတွေကိုစုပ်လိုက်တယ်ပင်စီကိုဖြတ်တယ်အရွက်စီရောက်သွားတယ်အရွက်မျက်နှာပြင်ကနေပင်ငွေ့ပြန်တဲ့အတွက်မြားလေးသွားရလမ်းကြောင်းကအောက်မှာအထက်သို့အပြင်ဘက်သို့သွားမယ်အဲ့တော့မြားလေးတွေကိုတေချာဂရုစိုက်ပြီးတော့ကြည့်မယ်အပင်ရဲ့ပင်စီမှာဘယ်ဘက်ချမ်းမှာရေကြောလို့မြားထိုးထားတယ်ရေကြောလို့ level တက်ထားတယ်ညာဘက်ချမ်းမှာအစာကြောလို့ level တက်ထားတယ်ရေကြောလေးကအောက်မှအထက်သို့မြားလေးအစာကြောသည်အထက်မှအောက်သို့ဘာကြောင့်လဲဆိုတော့အစာကအရွက်ကချက်တာအရွက်ကနေတပင်လုံးကိုပို့မှာဆိုတဲ့အတွက်ကြောင့်မို့လို့အောက်မှအထက်မှအောက်သို့အဲ့တော့မြားကောင်းလေးတွေနေရာလွဲလို့မရဘူးမှားလို့မရဘူးအမြစ်ကစုပ်ယူတဲ့ရေဆိုရင်မြားကောင်းလေးကအထက်ကိုသွားမယ်အရွက်ကချက်လိုက်တဲ့အစာဆိုရင်မြားကောင်းလေးကအောက်ကိုသွားမယ်အဲ့ဒါလေးတွေနေရာလေးတွေတေချာလေးတွေမြားကောင်းလေးတွေကိုမှတ်မယ်နောက်ဒီမှာအရွက်ဆိုတဲ့အင်္ဂါလေးကိုဖြုတ်ယူပြီးတော့အင်္ဂါလေးကိုပိုင်းဖြတ်လိုက်တယ်အဲ့ဒီအင်္ဂါထဲမှာပါတဲ့တစ်ရှူးစာလေးကိုပိုင်းဖြတ်လိုက်မယ်ဆိုရင်တစ်ရှူးထဲမှာရေကြောနဲ့အစာကြောနဲ့တွေ့ရမယ်နောက်အရွက်တစ်ရှူးလေးရဲ့မျက်နှာပြင်ပေါ်မှာလေပေါက်ကလေးတွေတွေ့ရမယ်စတိုမာတာလို့ခေါ်တယ်စတိုမာတပိုးလို့လည်းခေါ်မယ်အဲ့တော့ဒီပုံလေးကိုမြားကောင်းလေးတွေကိုတခြား view site ကြည့်မယ်သားတို့သမီးတို့ကို level နေရာလေးတွေမှာအညွှန်းတက်ခိုင်းရင်တေချာမှတ်မအောင်တက်အောင်နေရာလေးတွေမှတ်မယ်အပင်အတွင်းမှာရှိတဲ့ရေနဲ့အစာတွေတည်ယူရေနဲ့အစာတည်ယူပို့ဆောင်ပုံကိုခုနကတော့ပုံလေးမှာကြည့်ခဲ့တဲ့အတွက်တော်တော်လေးရှင်းသွားပြီအဲ့တော့အရွက်အတွင်းမှာရှိတဲ့ကလိုရိုဖီးတွေကလေထဲကကာဗွန်ဒိုင်အောက်ဆိုက်ကိုအသုံးပြုပြီးတော့အမြစ်ကစုပ်ယူထားတဲ့ရေနဲ့ပေါင်းဆက်ပြီးအလင်းရောင်ရရှိတဲ့အခါမှာအလင်းမီစုအစာဖွဲ့စည်းခြင်းပြုလုပ်တယ်အဲ့ဒီဖြစ်စဉ်ကနေပြီးတော့အစာနဲ့အောက်ဆီဂျင်တွေထွက်လာတဲ့အစာတွေကိုအစာကြောတစ်ရှူးတွေကနေတဆင့်အပင်ရဲ့တခြားအင်္ဂါအစိတ်အပိုင်းတွေအားလုံးစီကိုပို့ဆောင်ပေးရတယ်အမြစ်ကစုပ်ယူလိုက်တဲ့ရေအချို့ဟာအရွက်ရဲ့လေပေါက်ကနေတဆင့်ခုနကတော့တည်ပြီးသားပင်ငွေ့ပြန်တယ် transpiration ဖြစ်တယ် transpiration နည်းအားဖြင့်ပင်ငွေ့ပြန်ခြင်းနည်းအားဖြင့်ပြင်ပကိုထွက်လေရှိတယ်အဲ့ဒါလေးတွေမှတ်ထားမယ်မြေပေါ်အဖွဲ့အစည်းမှာဆိုလို့ရှိရင်ပင်စီနဲ့အကိုင်းအခက်တွေကအပင်ကိုထောင်မက်နေအောင်ထောက်ကန်ပေးထားတဲ့အဖွဲ့အစည်းဖြစ်တယ်အဲ့တော့အပင်ကိုထောင်မက်နေအောင်ထောက်ကန်ပေးထားတဲ့အဖွဲ့အစည်းဆိုလို့ရှိရင်ပင်စီနဲ့အကိုင်းအခက်များဒီစာလေးကိုတေချာမှတ်ထားမယ်လုပ်ငန်း1စာမျက်နှာနံပါတ်18နဲ့18မှာရှိတဲ့လုပ်ငန်း1ကလေးကိုစမ်းသပ်ဖို့ရအတွက်ဒီဗီဒီယိုလေးကိုသားတို့သမီးတို့နည်းနည်းလေး9မိနစ်လောက်ကြည့်လိုက်မယ်ဒီဗီဒီယိုလေးကို comment box က link ထဲမှာချပေးထားမယ်เนาะဒီဗီဒီယိုလေးက9မိနစ်လောက်ပဲကြာတယ်အသေးစိတ်ကြည့်မယ် Google မှာရှားကြည့်လို့လည်းရတယ် Google မှာအပင်ဆဲရဲ့အစာကြောတွေရေကြောတွေအကြောင်းကိုစာလေးရိုက်ပြီး Xylan တို့ Floan တို့ကိုစာလေးရိုက်ပြီးတော့ရှာလိုက်တာနဲ့ဒီဗီဒီယိုလေးကိုရှာလို့တွေ့မယ် YouTube မှာလည်းရှာကြည့်လို့ရတယ်Google မှာလည်းရှာကြည့်လို့ရမယ်ဒါလေးကလက်တွေ့စမ်းသပ်ချက် experiment လုပ်တဲ့ပုံလေးဗီဒီယိုလေးဖြစ်တယ် experiment ကဘာအကြောင်းအရာကိုလုပ်မှာလဲဆိုတော့အရွက်မှာရှိတဲ့ရေကြောတွေကအမြစ်ကနေပြီးတော့ပင်တပင်လုံးကိုပြန့်နှံ့ကြောင်းကိုစမ်းသပ်အဲ့ဒါလေးစမ်းသပ်ချက်ဒီဗီဒီယိုလေးကိုသားတို့သမီးတို့ရှာကြည့်ထားမယ်ရှာကြည့်ဖို့ link လေးလည်းဒီချက်က comment box မှာချပေးထားမယ်သူ့ရဲ့စမ်းသပ်ပုံလေးကအပင်ရဲ့အမြစ်ကနေပြီးတော့ကြတော့အမြစ်ကနေပြီးတော့စုပ်ယူလိုက်ပြီးတော့ပင်စီကိုဖြတ်တယ်ပင်စီကနေမှတပင်လုံးစီကိုရေကြောတွေသွားတဲ့အကြောင်းကိုကာလာလေးနဲ့ထင်ရှားအောင်စမ်းသပ်တာဒီကာလာလေးတွေကလွယ်လွယ်ကူကူသုံးလို့ရတယ်မှင်ရီတွေကိုလည်းသုံးလို့ရတယ်ဥပမာစနွတ်မုံတွေကိုလည်းသုံးမယ်ဆိုလည်းရတယ်နောက်အယောင်ထွက်တဲ့အသီးတွေကိုလည်းသုံးလို့မယ်ဆိုလည်းရတယ်တို့ကြက်သွန်ရဲ့အပေါ်ခွန်လေးတွေကိုစိမ့်ထားလိုက်မယ်ဆိုနီးကျင့်အယောင်လေးတွေထွက်လာတယ်လေအဲ့ဒါလေးတွေလည်းသုံးလို့ရမယ်အယောင်ကနီးစက်ရမှာရတဲ့အယောင်
အသီးတွေကနေထွက်တာတို့အရွက်တွေကနေထွက်တာတို့အရွက်အစိမ်းရောင်ရွက်တွေကိုပြုတ်လိုက်မယ်ဆိုအစိမ်းရောင်အရည်တွေရမယ်အဲ့ဒီအရည်လေးတွေကိုအေးခံပြီးလဲသုံးလို့ရတယ်ခွက်ကလေးတွေကိုရေလေးထည့်မယ်ရေလေးတွေကိုကာလာလေးတွေထည့်မယ်မှင်ရီလေးဖြစ်ဖြစ်စနုံးမုံလေးတွေဖြစ်ဖြစ်အရည်လေးတွေထည့်မယ်ကာလာလေးဖြစ်အောင်ထည့်မယ်ဒီရေကွက်ကလေးမှာတဝက်လောက်ထိရအောင်ထည့်နော်ပိုကောင်းမယ်တဝက်လောက်ထိရအောင်ထည့်ပြီးတော့နန်ပင်လေးဖြစ်ဖြစ်ပူစီနန်လေးဖြစ်ဖြစ်လမ်းမှာပေါက်နေတဲ့ခုလိုမိုးရာသီမှာပေါက်နေတဲ့အပင်ပေါက်ငယ်လေးဖြစ်ဖြစ်ပန်းကိုင်လေးတစ်ခုဖြစ်ဖြစ်ထည့်ပြီးတော့တစ်ရက်လောက်တော့စိမ်းထားတစ်ရက်လောက်စိမ်းထားလိုက်မယ်ဆိုလို့ရှိရင်အရွက်ကလေးတွေရောအယောင်လေးတွေပြောင်းသွားတာတွေ့ရမယ်ပင်စီလေးတွေမှာလည်းအယောင်ပြောင်းသွားမယ်ပင်စီလေးကိုဖြတ်ပြီးတော့ကြည့်လိုက်မယ်ဓားလေးနဲ့ဖြတ်ကြည့်လိုက်မယ်ဗရေဓားလေးနဲ့ဖြတ်ကြည့်လိုက်မယ်ဆိုရင်အထဲထဲမှာရေကြောနေရမှာအယောင်လေးတွေပြောင်းနေတာလေးတွေရောတွေ့ရမယ်အဲ့ဒီလက်တွေ့စမ်းသပ်ချက်ကလေးတွေကိုကလေးတို့လောက်ထားမယ်နော်အဲ့တော့အဲ့လိုမျိုးလက်ဆက်တဲ့အပင်ပေါက်ငယ်ဒါမှမဟုတ်ပန်းခိုင်တွေကိုစိုးစေးရည်ထဲမှာစိမ့်ထားမယ်ဆိုလို့ရှိရင်မြည်တို့တွေ့ရှိရမည်နီလက်တွေ့စမ်းသပ်မှုလုပ်လိုက်တယ်ဆိုလို့ရှိရင်သားတို့သမီးတို့ကဘလို့ပြောင်းသွားလဲဆိုတာသိသွားမယ်အဲ့ဒါလေးစမ်းသပ်ထားမယ်စိုးစေးရည်ရဲ့အယောင်ဆွဲကပ်နေတာကိုတွေ့ရမယ်ရေကအောက်ခြေအမြင့်ရဲ့ရေကြောကနေပြီးတော့အထက်ကိုတက်ရောက်လာတဲ့အကြောင်းကိုတွေ့ရမယ်။ဒါကြောင့်တစ်ရက်လောက်စိမ့်ထားလိုက်တဲ့အခါမှာအထက်ကအရွက်တွေထိအယောင်ပြောင်းသွားတာကိုသားတို့သမီးတို့တွေ့ရမယ်။အဲ့တော့ပုံနှိပ်ထဲမှာလည်းဒီပုံလေးပါတယ်ပုံ 2.8 အပင်ဤအမြင့်ပင်စီနှင့်ပန်းခိုင်မှစိုးစေးအည်တက်ရောက်ပုံကိုလက်တွေ့စမ်းသပ်ခြင်းဆိုပြီးပုံလေးပါမယ်။အဲ့ဒီပုံလေးတွေကိုကြည့်ပြီးတော့သားတို့သမီးတို့စမ်းသပ်ထားမယ်နော်။ကာကြီးလေးကမေးထားတယ်အပင်ဤအမြင့်မှစုပ်ယူသောစိုးစေးရည်သည်အပင်ဤမြည်သည့်အစိတ်အပိုင်းများစီသို့ပြန့်နှံ့သည်ဘယ်လိုလေးဖြေမလဲကာကြီးလေးကိုဖြေမယ်ဆိုရင်အပင်ဤအမြင့်မှစုပ်ယူသောစိုးစေးရည်ဤရေတလန်းမှာအမြင့်မွေးများမှတဆင့်အမြင့်မှတဆင့်ပင်စီမှတဆင့်အရွက်များနဲ့တခြားအင်္ဂါအစိတ်ပိုင်းများစီသို့ဝင်ရောက်ပြန့်နှံ့ကြသည်လို့ဖြေပေးရမယ်နောက်ပန်းခိုင်များအားစိုးစေးရည်စိမ့်ထားသောအခါမြည်သည့်တစ်ရှူးကစိုးစေးရည်အားတည်ယူပို့ဆောင်ပေးသည်။သားတို့သမီးတို့ကတည်ပြီးသားရေကြောတစ်ရှူးပေါ့နော်။အဲ့ဒါလေးဖြည့်ပေးရမယ်။နောက်လုပ်ငန်းနှစ်စာမျက်နှာနံပါတ်18မှာရှိတဲ့ပုံ 2.9 အပင်အတွင်းရေနဲ့အစာတည်ယူပို့ဆောင်သောလမ်းကြောင်းဆိုတဲ့ပုံလေးကိုစာအုပ်ကလေးထဲမှာချပြီးတော့မြားကောင်းလေးတွေကိုမမားအောင်လို့ပုံနှိပ်လေးကိုတေချာကြည့်ပြီးတော့ဒါလေးကိုဆွဲထားမယ်အစာကြောမြားကောင်းလေးကဘလို့သွားလဲရေကြောဆိုမြားကောင်းလေးကဘလို့သွားလဲအနီရောင်မြားလေးကိုတေချာမြားကောင်းလေးကိုမမအောင်ကြည့်ပြီးတော့ဆွဲမယ်နော်အစာကြောကိုအသွားအပြန်ရှိတဲ့အစာကြောကတော့အစာကထုတ်လုပ်တာကအရွက်ကထုတ်တဲ့အတွက်အောက်ကိုသွားမယ်မြားလေးကတော့များသောအားဖြင့်အောက်ကိုသွားမယ်အစာကြောကို phloem လို့ခေါ်မယ်ရေကြောကို xylem လို့ခေါ်မယ်ဒီပုံလေးကိုမမအောင်မြားကောင်းလေးကိုတခြားမှတ်ရင်းသားရင်းနဲ့အစာကြောနဲ့ရေကြောပုံလေးကိုစာအုပ်ထဲမှာချပြီးတော့တခြားဆွဲမယ်နော်ဆွဲပြီးရင်တော့လုပ်ငန်းနှစ်မိခွန်းလေးဖြည့်ကြည့်ရအောင်ပေးထားသောပုံ 2.9 ကိုဆွဲသား၍လေ့လာပြီးအောက်ပါမိခွန်းများကိုအုပ်စုဖွဲ့၍ဆွေးနွေးတင်ပြပါအခုကတော့ကျောင်းကန်းထဲမှာမဟုတ်တဲ့အတွက်အုပ်စုလေးကတော့ကိုနီးစက်ရတငယ်ချင်းလေးတွေနဲ့စုပြီးတော့မေးထားမယ်ဘယ်လိုတွေလဲပေါ့နော်နင်တို့ရောဘယ်လိုတွေလုပ်ကြလဲအပင်ဤရေကြောနဲ့အစာကြောများဤလုပ်ငန်းများကိုဖော်ပြပါနောက်အမြင့်များသည့်ရေကိုမြည်သည့်နေရာစီသို့တည်ယူပို့ဆောင်သည်နည်းအပင်ရှိအစာကြောဤတည်ယူပို့ဆောင်ရလမ်းကြောင်းကိုဖော်ပြပါဆိုပြီးကကြီးခါခွေးကငယ်မေခွန်းလေး၃ခုရှိတယ်အဲ့လေးကိုစဉ်းစားလိုက်မယ်စဉ်းစားပြီးတော့ကြာတော့ချပြီးတော့ဖြေမယ်ဘယ်လိုဖြေမလဲအပင်ဤရေကြောနဲ့အစာကြောများ၏လုပ်ငန်းမှာအပင်အတွင်းရေနှင့်အစာတည်ယူပို့ဆောင်ခြင်းများကိုလှုပ်ဆောင်ကြသည်နောက်အမြင့်သည်ရေကိုရေကြောမှတဆင့်ပင်စီသို့တက်ရောက်စေလျက်ထိုမှတဆင့်အပင်ဤတခြားအင်္ဂါစိတ်ပိုင်းများစီသို့တည်ယူပို့ဆောင်ပေးပါသည်ဆိုအဲ့လိုလေးဖြေပေးရမယ်နော်အပင်ရှိအစာကြောများဤတည်ယူပို့ဆောင်သောလမ်းကြောင်းမှာအပင်ဤမြေပေါ်မြေအောက်အင်္ဂါအစိတ်ပိုင်းများစီသို့ပို့ဆောင်ပေးသည်အဲ့တော့အပင်မှာအစာကြောကအရွက်ကနေအစာချက်တာဖြစ်တဲ့အတွက်အရွက်ကနေပြီးအပင်ရဲ့တခြားအစိတ်ပိုင်းတွေအားလုံးဆိုတော့မြေပေါ်လည်းပါမယ်မြေအောက်လည်းပါမယ်ဒါကြောင့်မြေပေါ်မြေအောက်အင်္ဂါအစိတ်ပိုင်းများစီတို့ပူဆောင်ပေးကြပါသည်လို့ဖြေပေးရတယ်အဲ့တော့ဒီသင်ခန်းစာအနှစ်ချုပ်အနေနဲ့အဓိကချက်ကလေးမှတ်ကြရအောင်အမြင့်များသည်အပင်အတွက်လိုအပ်သောရေနဲ့အာဟာရဓာတ်များကိုစုပ်ယူပေးတယ်
အမြစ်ကနေစုပ်ယူတဲ့ရေနဲ့အာဟာရဓာတ်တွေကိုရေကြောတစ်ရှူးမှာအရွက်များစီသို့သယ်ဆောင်ပေးတယ်။နောက်အရွက်များမှာဖွဲ့စည်းပေးထားတဲ့အစာတွေကိုအစာကြောတစ်ရှူးမှာအပင်၏တခြားအင်္ဂါစိတ်ပိုင်းများစီသို့သယ်ယူပို့ဆောင်ပေးပါတယ်။ဒါကအနှစ်ချုပ်သားတို့သမီးတို့မှတ်ရမယ်ချက်တွေရေကြောကို xylem လို့ခေါ်မယ်။အစာကြောကို phloem လို့ခေါ်မယ်။အဲ့တော့လေ့ကျင့်ရန်မေးခွန်းလေး၃ခုကိုစာအုပ်ထဲမှာချပြီးတော့ဖြေထားရအောင်။အစိမ်းရောင်အပင်များသည်မြည်သည့်ဖြစ်စဉ်၌ရေကိုအသုံးပြုသည်နည်းလွယ်လွယ်လေးပေါ့နော်အလင်းမီစုအစာဖွဲ့စည်းခြင်းနောက်အပင်များဤအဓိကအင်္ဂါများနှင့်လုပ်ငန်းကိုဖော်ပြပါအပင်ဤအဓိကအင်္ဂါများနှင့်လုပ်ငန်းကိုဖော်ပြပါဆိုရှေ့ကအဓိကအချက်များမှာတွားပြီးတော့ကြည့်ပြီးတော့ဖြည့်ပေးလို့ရမယ်နောက်နံပါတ်3မေးခွန်းလေးကအပင်တစ်ရှူးများတည်ယူသည့်လမ်းကြောင်းများနှင့်လုပ်ငန်းများကိုဇယားဖြင့်ဖော်ပြပါအဲဆိုဇယားကွက်ကလေးဆွဲရတော့မယ်တည်ယူသည့်လမ်းကြောင်းများလုပ်ငန်းများအပင်တစ်ရှူးကတည်ပြီးသားအစာကြောတစ်ရှူးနဲ့ရေကြောတစ်ရှူးနှစ်ခုရှိတယ်သူတည်ယူတဲ့လမ်းကြောင်းနဲ့လုပ်ငန်းလေးကိုဇယားလေးဆွဲပေးရတော့မယ်ဇယားလေးဒီလိုပုံစံလေးဆွဲမယ်တစ်ရှူးမျိုးစား2မျိုးပဲရှိတယ်ရေသဲပေးတဲ့တစ်ရှူးရေကြောတစ်ရှူးအစာသဲပေးတဲ့တစ်ရှူးအစာကြောတစ်ရှူးရေကြောဆိုလို့ရှိရင်အမြစ်ကနေအပင်ရဲ့မြေပေါ်ပိုင်းစီကိုသွားမယ်အစာကြောဆိုရင်အရွက်ကနေပြီးအပင်ရဲ့မြေပေါ်မြောက်အင်္ဂါစိတ်ပိုင်းတွေစီကိုသွားမယ်လုပ်ငန်းလေးကတော့ရေနဲ့ဓာတ်စားများကိုတည်ယူပို့ဆောင်သည့်အပင်တည်ယူပို့ဆောင်သည့်လုပ်ငန်းကိုလုပ်တဲ့ရေကြောဟာပြီးတော့အပင်ကိုထောက်ကန်ပေးတယ်နောက်အစာကြောလေးကြည့်မယ်အစာကြောလေးကအရွက်များမှဖွဲ့စည်းပေးလိုက်တော့အစာကိုတည်ယူပို့ဆောင်ပေးတယ်အပင်ရဲ့မြေပေါ်မြောက်အင်္ဂါစိတ်ပိုင်းများစီတို့စိတ်ပိုင်းများစီတို့တည်ယူပို့ဆောင်ပေးတယ်ဆိုပြီးတော့ဒီဇယားကွက်ကလေးနဲ့ဖြည့်ပေးရမယ်ခုလိုသင်ခန်းစာလေးကိုအားစိုက်ပါစိုက်ဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆောင်ကြမယ်နော်